ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်စစ်မှန်ခြင်းရဲ့ပုံရိပ်ယုံကြည်ရာအိမ်မများအတွက်ရှိရှိုင်း